ဒီကနေ့ဗာပြောချင်လဲဆိုရင်လူတယောက်ကမေးထားတယ်။တိုင်းဆိုတာဘယ်ပုံလဲရှင်းပြပါအောင်လေးပြပါအောင်ပေါ့နော်။ဒါကျွန်တော်တော့ဆရာလည်းမဟုတ်ဘူးသိသလောက်လေးလာတော့ပြောပြမယ်။တိုင်းဆိုတာကအစွဲလန်းကြောက်မကြွမလို့ကြောက်နောက်တစ်ခုကနောင်ပွေးမိဖျားရှင်ကိုဒီသာဝနာတွေထိမ့်သိမ်းဖျားရှင်ကိုလှူဒန်းဖို့အတွက်သာဝနာတွေကိုထိမ့်သိမ်းဆောက်ရှောက်နေရလို့အဆောက်ရှောက်နေနဲ့တိုက်ဆိုပြီးတော့ရှိတယ်ဒါပေမဲ့တိုက်ကိုအဓိပ္ပာယ်ဖွင့်လို့ရှိရင်မကျွတ်မလို့ဖြစ်ပေါ်နေတဲ့အရာမှန်သမျှကိုပိဋ္ဌာလို့ခေါ်တယ်အစွဲလန်းကြောင့်မကျွတ်မလို့ဖြစ်နေတဲ့ဒါပေမဲ့ပိဋ္ဌာဆိုပေမဲ့အမျိုးမျိုးရှိတယ်အဲ့တော့တိုက်ကဘယ်ပုံဘယ်ဌာနမှာရှိတယ်လို့မေးရင်ကျွန်တော်အမြင်ဆိုရင်တော့ပိဋ္ဌာဘုံဒါပေမဲ့ဒို့တော့ဘုံအားဖြစ်တော့ပိဋ္ဌာတစ်ခါလေကြားရင်လည်းအမျိုးသားတွေကမြင့်မြတ်တယ်ကာမကုသိုလ်တွေကရှိနေတော့ပိဋ္ဌာထဲတော့နော်အစိတ်တမ်းမတူပဲနဲ့မြင့်မြတ်တဲ့ပိဋ္ဌာဘုံပေါ့ဒီတော့နံပါတ်1တိုက်တွေဘယ်နှမျိုးရှိတယ်ဆိုရင်တော့ကျွန်တော်တို့သိတဲ့လောက်တော့ရေတိုက်အုံမှာရေတိုက်ဆိုရင်ဒီဘောဂဝရီတိုင်းဌာနေမှာရှိနေတဲ့နဂါးပေါင်းကိုပြောတာရေအောက်မှာရှိနေကြတဲ့နဂါးပေါင်းတွေကိုရေတိုက်လို့ခေါ်တယ်အဲ့တော့ရေတိုက်မှာဆိုရင်နဂါးတွေကိုပြောတာဖြစ်တယ်ဥပမာဒီအမားတော်မြတ်နန်းတွေဆိုရင်လူတွေကသင်စားနေကြတယ်နဂါးဆိုတော့နဂါးမျိုးစားမှာပါတဲ့အမားတော်မြတ်နန်းတွေကရေတိုက်လို့ကျွန်တော်တို့ခေါ်မယ်ဘောဂဝရီတိုင်းဌာနေနဂါးတို့မှန်ရင်ရေတိုက်လို့ကျွန်တော်သတ်မှတ်ပါတယ်ကျွန်တော်တို့သတ်မှတ်တာပေါ့နော်ဒါပေမဲ့တချို့ကြတယ်ဟုတ်တယ်ဟုတ်ပဲမဟုတ်ရင်မဟုတ်ဘူးဒါကိုပြန်ပြီးတော့ပြောနိုင်ပါတယ်ဝေဖန်နိုင်ပါတယ်အဲ့တော့နံပါတ်1ကရေတိုက်နံပါတ်2ကဂုံတိုက်ဆိုတာကဒီဖယားဟောင်းစေတီပထိုးတွေထဲမှာနေရတဲ့ပုံကိုယ်တွေကျွန်တော်တို့မြင်ရတဲ့အောက်စစောက်တွေတိုက်စောက်တွေပစ္စည်းစောက်တွေကိုဂုံတိုက်ပေါ့ဘာဖြစ်လဲဂုံပေါ်မှာနေတဲ့သွားဂုံတိုက်ပေါ့ရေအောက်မှာနေတဲ့ရေတိုက်ပေါ့လွယ်လွယ်လေးပဲနောက်ပြီးရင်ကိုယ်ပိုင်တိုက်ရှိတယ်အစုံတိုက်ရှိတယ်ရေတိုက်ကတော့ထူထူပြောစရာတော့မရှိပါဘူးငကားလို့ပြောလိုက်တာနဲ့ရေအောက်မှာနေတဲ့သွားလို့ရေတိုက်လို့ပဲပြောတော့မယ်ဒါကသိတလောက်မှတ်တလောက်ပေါ့နော်အကျေတဝိသိချင်တော့ကိုယ်ကိုယ်တိုင်တိုက်နေရှင်ဖြစ်တော့ဝင်ပူပြီးပြောကြပေါ့ဒီကုန်းတိုက်ထဲမှာတခါလေကြိုင်မြင့်မြတ်တဲ့ဒီတေဝါတဲ့လူတချို့ကုသိုလ်ကောင်းမှုတွေလုပ်ထားကြတယ်ဒါပေမဲ့ကုသိုလ်ကောင်းမှုကအရှိန်အဟုန်ကအစီပါကံလောက်ပဲဖြစ်တဲ့ခါကျတော့စတုမာရိနတ်ဘုံရောက်တယ်အဲ့ဒီနတ်ဘုံရောက်တော့သူတို့ထက်ကြီးတဲ့နတ်ကစီခိုင်းတာပေါ့ကဲအသင်ကဘယ်ဖျားမှစောက်ရမယ်အသင်ကဘယ်ဖျားမှစောက်ရမယ်အသင်ကဘယ်ဖျားမှစောက်ရမလဲဆိုပြီးတော့ဒီစတုမာရိဘုံရောက်တဲ့လူချို့ကအမှဖျားစီတီပထိုးမှာအဆောက်ရှောက်ဖြစ်နေစောင့်နေရတယ်အဲ့ဒါလည်းတိုက်ပဲဒါမဲ့အဆောက်ရှောက်ဒါမဲ့သူတို့ကြတော့ပိဋ္ဌာလို့ခေါ်လို့မရတာပြန်ဘူးဘာဖြစ်လဲသူတို့တွေကဘုံအားဖြင့်မြေ့သွားပြီနတ်ပြည်ရောက်ကြတယ်ဒါမဲ့နတ်မင်းကြီးတွေရဲ့အထက်အာဏာစေခိုင်းချက်ကြောင့်ဖျားစီတီပထိုးမှာစောက်ရှောက်ရတယ်ဒါလည်းသူ့ဘုံသူ့ဌာနအဆောက်ရှောက်တစ်မျိုးပြန်နောက်တစ်ခုကတော့ကိုယ်ပိုင်တိုက်ဆိုတာကမိမိရဲ့ပစ္စည်းဥစ္စာကိုဆွဲလန်းပြီးတေဝါလို့မကျွတ်မလွတ်ပဲနဲ့အဆောက်ရှောက်ဖြစ်နေတာအဲ့ဒါကိုကြတော့ပိဋ္ဌာလို့လည်းခေါ်တယ်တချို့ကိုပစ္စည်းကိုဆွဲလန်းပြီးဆောက်ရှောက်နေတာဘယ်သူကမှလည်းပြောလို့မရဘူးဘယ်သူကမှလည်းပြလို့မနိုင်ဘူးအဲ့ဒါမျိုးကြတော့ပိဋ္ဌာလို့လည်းခေါ်တယ်ဘာဖြစ်လဲဘုံအားဖြင့်ပိဋ္ဌာသူတို့ရဲ့တကောအဋ္ဌိပကနတ်ပြည်မရောက်ပဲနဲ့မိမိရဲ့အစွဲလန်းကြောင့်မိမိရဲ့
ပစ္စည်းရှိတဲ့နေရာမှာကိုယ်တိုင်ကအဆောက်အအုံဖြစ်နေတယ်အဲ့ဒါကိုပိတ်တာလို့ခေါ်တယ်အဲ့တော့ဒီပြောလို့ရှိရင်ဘယ်ကနေလာလဲကြည့်လို့ရှိရင်တော့ဘဝအဖြစ်ပိတ်တာပေါ့ဒါမဲ့တချို့ကမြင့်မြတ်တယ်တချို့ကမမြင့်မြတ်ဘူးပေါ့ကျွန်တော်တို့လူသားတွေလို့ပေါ့လူရဲလို့ပြောလိုက်ရင်တရောင်းစားရှိမယ်အခြေအနေအလှအဆောင်ရှိမယ်တသေးရှိမယ်အဲ့လိုပါပဲဒီတော့နောက်တစ်တိုက်ကပြောပြအောင်မယ်နောက်တစ်တိုက်ကဘာလဲဆိုရင်တခါတလေကြာရင်လူတွေကနည်းနည်းပူလို့ရှိရင်ငကားတိုက်ပဲပူနေကြတယ်ငကားတိုက်ပူတယ်မှန်တယ်လက်ခံတယ်ဒါမဲ့နွားတိုက်ကြားတိုက်ဖားတိုက်စင်တိုက်မြင်းတိုက်ဆိုတာအစုံရှိရမယ်လေအဲ့ဒါကိုငကားတစ်ခုတည်းပူနေပဲဒီဘက်ခေတ်အခါမှာဘာကြောင့်ကြံတဲ့တိုက်တွေမပူလဲဆိုတာကျွန်တော်ကိုယ်တိုင်ကလည်းအဖြေထုတ်လို့မရနိုင်ဘူးအခုနားထောင်တဲ့ပရိသတ်တွေကကြံတဲ့တိုက်တွေဘာကြောင့်မပူတာလဲမပူပြတာလားသိလို့ရှိရင်ဝေဖန်ပေးခဲ့ပါအောင်အဲ့တော့ဒီတချို့ကြတော့ဖယေဂျွန်တိုက်ဆိုတာကရှေးအခက်အခါအရှင်မင်းမြတ်တွေဘယင်တွေကဖယားစီဒီဘထိုးတဲပြီးလို့ရှိသည်ဖြစ်စေကျုံတွေကိုဝယ်ပြီးတော့ဖယားစီဒီဘထိုးမှာအဆောက်အဖြစ်နဲ့လှူဒန်းတာတွေတချို့ဆိုရင်တပ်ပြီးတော့ကျိန်စာနဲ့ဆိုပြီးတော့ဖယားစီဒီမှာပေးဆောက်ခိုင်းတယ်ဒါကိုဖယေဂျွန်တိုက်လို့လည်းကျွန်တော်မြင်တယ်ဖယားရဲ့ကြုံလို့ပြောပေါ့တကယ်ဖယားရဲ့ကြုံမဟုတ်ပါဘူးအဲ့ဒီဇီဒီပထိုးမှာဆောက်ရှောက်ဖို့အတွက်တက်ပြီးတော့ထားခဲ့တာဒါလည်းတိုက်တစ်မျိုးပြန်နောက်ဒီတိုက်တစ်မျိုးပြန်ဒီဥမာဒီမိမလာတောင်နဲ့ဆက်လို့ရှိရင်ဒီမိမလာတောင်မှာရှိနေတဲ့ဒီမကျွတ်မလို့တူကိုလည်းတိုက်တစ်မျိုးပြန်ပဲဒီယထာလန်းဖောက်ပြီးတော့ဂျပန်တွေကမိမလာတောင်မှာကွန်ဒရစ်ခင်းနေရင်နဲ့ဒီတိုင်းအရှင်လက်မြုပ်ခဲ့တာတွေဒါလည်းအစွဲလန်းပဲအဲ့ဒါကိုလည်းတိုက်လို့မြင်တယ်နောက်ပြီးကျွန်တော်တို့မြို့ဟောင်းမှာဆိုရင်ဝါကူမြို့ဟောင်းမှာဒါဆိုရာဇဝင်ထဲကတိုက်လို့ပြောရမှာပေါ့နော်ဘယင်တိုက်လို့ပဲပြောရမယ်ဝါကူမြို့ဟောင်းမှာဆိုရင်အစီလီသမားတွေအရင်တုန်းကဆိုရင်ဒီရှင်ဘရင်ဝတ်စုံနဲ့လက်စွပ်လာပေးတာတွေမိဖုရားဝတ်စုံနဲ့လက်ကောက်လာပေးတာတွေလက်စွပ်ကောက်ရတာတွေအဲ့ဒါဆိုရင်ဘယင်ရဲ့မျိုးနွယ်တွေကတိုက်တယ်ဒါလည်းတိုက်တဲ့မျိုးပြန်အဲ့တော့တိုက်ကဘယ်ဘုံဘယ်နီးနဲ့ပဲလာသူတို့တွေကအဆောက်အအုံရှိနေတယ်အဆောက်အအုံရဲ့တာဝန်ရသူတို့တာဝန်ရသူတို့ဆောက်ရှောက်နေတယ်ဆိုတော့ဒါကအရိယတိုက်ကိုပိတ်တာလို့ပြောရင်းနဲ့ဘုံအားဖြင့်ကတော့ပိတ်တာဒါပေမဲ့လူတွေပြုတဲ့ကုသိုလ်ကောင်းမှုလူတွေပြုတဲ့အမျှကိုလိုချင်ပါပဲလိုချင်နေတယ်လူတွေပြုတဲ့အမျှတွေလူတွေပြုတဲ့ကောင်းမှုကိုသူတို့တာထုခေါ်မယ်သူတို့တာထုခေါ်ရင်သူတို့ဘုံအားဖြင့်မြည်ကြမယ်တချို့တွေကကျွတ်တန်းဝင်လာကြတယ်တချို့တွေကတော့ကျွတ်တန်းမဝင်ဘူးနောင်ပွေးမဲ့ဖရာကိုစောင့်နေကြတယ်အဲ့တော့တိုက်ရဲ့ဌာနေတိုက်ရဲ့နေရာမှာတိုက်ရဲ့ရာဇဝင်ကအမျိုးမျိုးအစုံအဖုံဖုံရှိတယ်လို့နာမည်ကြီးပြီးကြော်ကြားတဲ့တိုက်ကိုပဲလက်စရာတွေတမိုင်းတုတေတီတွေလူတွေကသိကြတယ်အောက်မှာမွန်ပြည်နယ်မှာဆိုရင်သိကြတယ်ဒီချက်ခမီရေလေတိုက်နဂါးတိုက်အများဆုံးသိကြတယ်ဒါမဲ့တကယ်တိုက်တွေကကိုယ်အိမ်ဘေးနားမှာရှိနေတယ်ဆိုရင်လည်းတိုက်တစ်မျိုးပဲဒါကိုလူတွေကမသိကြတာကိုယ်အိမ်ဘေးနားမှာတိုက်ရှိနေမယ်အဲ့ဒါဆိုလူတွေကမသိကြအောင်အဲ့တော့နာမည်ကြီးတိုက်တစ်ခုပဲသိနေလို့မရဘူးတ
တချို့တိုက်တွေကအိမ်ဘီနာကဖျားပြက်တွေမှာဖျားအဆုပ်တွေမှာတချို့ကအစွဲလန်းကြောင့်ပိဋ္ဌဘုံဘဝနဲ့ရှိနေတယ်အဲ့ဒါတွေအားလုံးကိုတို့တွေကဘာလုပ်ရမလဲတို့တွေပြုသမျှကုသိုလ်ကောင်းမှုအားလုံးကိုအဲ့ဒီတိုက်တွေကိုအမျှပေးဝေရမယ်အဲ့တော့တိုက်ဘယ်ဘုံကနေလာဘယ်ဌာနေကနေလာဒီနတ်မင်းကြီးတွေစေခိုင်းချက်ရနဲ့အဆောက်အအုံဖြစ်နေတယ်ဘဝအဖြစ်ဘုံမြည်နေတဲ့တိုက်တစ်မျိုးနှစ်ရေတိုက်နော်သုံးခုနပြောတဲ့ဂုံတိုက်ပေါ့လေးဖရေကျွန်းတိုက်ငန်းရာဇဝင်တိုက်6ဘယင်မူမတ်တွေတိုက်အစုံမော့ဒီတော့တိုက်အကြောင်းကိုလေ့လာရင်ပြောလို့လည်းမကုန်ဘူးထူးခြားသမှုတွေလည်းအများကြီးရှိကြတယ်တချို့ကမယုံကြဘူးတချို့ကယုံကြတယ်ဒီယုံနာမယုံတဲ့အပိုင်းပေါ်မှာဗုဒ္ဓဘာသာရဲ့အနှစ်သာရသူတော်ကောင်းလမ်းစဉ်ကိုတကယ်ကြည်ကြံရင်တိုက်တွေရှိလားမရှိဘူးလားဆိုတာကိုမိမိကိုယ်တိုင်သိလာမယ်အဲ့တော့တချို့ကတိုက်ဆိုရင်အသေးကြောက်ကြတယ်တိုက်ယူသမားတွေလည်းရှိတယ်တိုက်ပူသမားတွေလည်းရှိတယ်တိုက်လှုပ်ရှားလည်းရှိတယ်အဲ့တော့တိုက်ပူတိုက်ယူတိုက်လှုပ်ရှားတွေနောက်ပတ်ကြရင်ပြောပြမယ်အခုမန်ပရှင်မေးထားတဲ့ကိစ္စကိုကျွန်တော်သိတဲ့လောက်ကျွန်တော်တတ်တဲ့လောက်လေးနဲ့ပြန်ဖြေပေးမယ်အကယ်၍မှားတာရှိရင်လည်းဝေဖန်ထောက်ပြပါလိုတာရှိရင်လည်းပြန်ပြောပါနောက်ပတ်အားလို့ရှိရင်တော့တိုက်ယူတိုက်ပူတိုက်မူတိုက်ပြင်းတိုက်ကြောက်ဆိုတာလေးပြောပြရမယ်တိုက်တဲ့အားလုံး30ဘုံမှာကျင်လည်ကြနေတဲ့ဒုက္ခိတဒုက္ခိတဝိနည်းအနတ်ကောင်နဲ့မြတ်သူတော်စင်ဝိဇ္ဇာတဲ့အားလုံးကကျွန်တော်တို့လူသားတွေပြုတဲ့ကုသိုလ်ကောင်းမှုအမြတ်သူတို့လူချင်းတယ်ဝေပေးရမယ်နောက်တစ်ခုကကျွန်တော်တို့ပို့သားတဲ့မေတ္တာကိုလည်းသူတို့စီရအောင်ပို့မယ်သူတို့ပို့ထားတဲ့မေတ္တာလည်းကျွန်တော်တို့ခံယူမယ်အဲ့တော့နေ့စဉ်ကောင်းမှုပြုပြီးတော့မမြင်ရတဲ့ပရလောကတွေတိုက်တွေပြီးလို့ရှိရင်နာနာဘာဝတွေမကြုံမလို့တဲ့အားလုံးကိုမေတ္တာပို့အမျှဝေရင်းနဲ့ဒီတစ်ခေါက်တိုက်ဘယ်ကလာလဲလေးလာရတဲ့လောက်ကိုအချင်းချင်းလေးပြောပြလိုက်တယ်ဆရာတော့မဟုတ်ဘူးတတိတလောက်ပြန်လဲပြီးတော့ဝေဖန်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်